မင်္ဂလာပါခင်ဗျာကျွန်တော်ကတော့စီတက်သူ1တဲနဲ့တဲကြီးလမ်းကြောင်းခွဲစိတ်မှုပညာဌာနမှပမောက္ခဒေါက်တာညင်ကြီးဆွေဖြစ်ပါတယ်ကျွန်တော်ဒီနေ့တင်ပြခြင်းတဲ့အကြောင်းအရာကတော့ Gallstone Diseases လို့ခေါ်တဲ့တဲကြီးလမ်းကြောင်းတစ်လျှောက်မှာကြောက်တဲ့ခြင်းယောဂများအကြောင်းကိုတင်ပြဆွေးနွေးတော့မှာဖြစ်ပါတယ်ဒီယောဂါဆိုလို့ရှိရင်တကမ္ဘာလုံးမှာအဖြစ်များတဲ့ယောဂါတစ်ခုဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့ဗမာနိုင်ငံအပါအဝင်ဒီအရှေ့အာရှနဲ့အရှေ့တောင်အာရှဒီသားတွေမှာလည်းပုံမှုပြီးဖြစ်များတဲ့ယောဂါတစ်ခုဖြစ်ပါတယ်အဲ့တော့ဒီယောဂါကိုဘာကြောင့်တင်ပြဆွေးနွေးရလဲဆိုရင်တစ်ချက်ကဖြစ်များတဲ့ယောဂါဖြစ်ပါတယ်နှစ်ချက်ကလိုအပ်တဲ့ကုသမှုတွေကိုမခံယူခဲ့ရင်လွန်အနေများတဲ့နောက်ဆက်တွဲဆူကျိုးတွေကိုခံစားနိုင်တဲ့ကြောင့်ဖြစ်ပါတယ်အဲ့ဒါတွေကတော့ကျွန်တော်တို့ဒီတဲကြီးရောင်ရမ်းခြင်းပိုးဝင်ခြင်းနောက်တဲကြီးပေါက်ပြီးတော့ကျွန်တော် biliary peritonitis လို့ခေါ်တဲ့အဲဝင်ကောင်းအတွင်းမှာဒီရောင်ရမ်းခြင်းပြီးတော့မှနောက်ထပ်အသက်အန္တရာယ်ကိုစိုးရိမ်ရတဲ့ဒုက္ခပေးနိုင်တဲ့ fatal septicemia လို့ခေါ်တဲ့ယောဂါတွေကိုဖြစ်ပွားနိုင်တဲ့အတွက်ကြောင့်ဒါဒီယောဂါကိုကျွန်တော်တင်ပြဆွေးနွေးခြင်းဖြစ်ပါတယ်နောက်တစ်ခုကဒီကြောက်တွေကဘာမှဖြစ်တယ်လဲဆိုလို့ရှိရင်ကျွန်တော်တို့ကဒီအသေးရဲ့တဲကြီးအိတ်အတွင်းမှာလည်းဖြစ်နိုင်တယ်တဲကြီးလမ်းကြောင်းနေမှာလည်းဖြစ်နိုင်ပါတယ်အဲ့တော့တဲကြီးအိတ်အတွင်းမှာဖြစ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကcholelithiasis လို့ခေါ်ပါတယ်။တဲကြီးလမ်းကြောင်းမှာဆိုလို့ရှိရင်တော့အသေးရဲ့အပြင်မဲ့အပိုင်းမှာရှိတဲ့တဲကြီးလမ်းကြောင်းတွေရှိပါတယ်။အသေးရဲ့အတွင်းပိုင်းရှိတဲ့တဲကြီးလမ်းကြောင်းတွေမှာလည်းဖြစ်နိုင်ပါတယ်။အဲ့တော့တဲကြီးလမ်းကြောင်းတွေမှာဖြစ်မယ်ဆိုလို့ရှိရင်ကျွန်တော်တို့က choledocholithiasis လို့ခေါ်ပါတယ်။နောက်ပြီးတော့တကယ်အသေးအတွင်းပိုင်းမှာရှိတဲ့တဲကြီးပြွန်လေးတွေမှာဖြစ်မယ်ဆိုလို့ရှိရင်တော့သူက intrahepatic choledocholithiasis လို့ကျွန်တော်တို့ခေါ်ပါတယ်တစ်ခါတလေကြားလို့ရှင်လဲအလွယ်တကူ hepatolithiasis လို့ကျွန်တော်တို့ခေါ်နိုင်ပါတယ်အဲ့တော့ဒီတဲကြီးကြောက်တွေရဲ့အဓိကကုသမှုကတော့လေခွဲစိတ်ကုသမှုပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ဒီအသေးကြီးလမ်းကြောင်းတွေရဲ့ခွဲစိတ်တိဆောက်မှုကိုစတင်ပြီးတော့ပြောချင်ပါတယ်ဒီအသေးအတွင်းမှာရှိတဲ့တဲကြီးလမ်းကြောင်းလေးတွေကဘဲဘဲရဲ့ညာဘက်ရဲ့တစ်ဖက်ကို၄ကန့်စီပါနော်အားလုံးပေါင်း၈ကန့်ရှိတယ်စုပြီးတော့ကျွန်တော်တို့ဘဲဘက်တဲကြီးပြွန်ညာဘက်တဲကြီးပြွန်ဆိုပြီးတော့ဖြစ်လာပါတယ်အဲ့ဒဲကြီးပြွန်နှစ်ခုပေါင်းပြီးတော့မှ common hepatic duct လို့ခေါ်တဲ့ဒဲကြီးပြွန်ဖြစ်လာပါတယ်ဒီဒဲကြီးပြွန်အမှတစ်ဆင့်ကျွန်တော်တို့ဒီဒဲကြီးအိတ်မှာရှိတဲ့ဒီပြွန်ကလေးနဲ့လာပေါင်းပြီးတဲ့အခါကျတော့ပင်မဒဲကြီးပြွန်ဖြစ်တဲ့ common bile duct ဆိုပြီးတော့ဖြစ်လာပါတယ်အဲ့ဒီပြွန်ကမှဥသိမ်းဥပိုင်းပေါ့နော်ကျွန်တော် duodenum လို့ခေါ်တဲ့ဥသိမ်းဥပိုင်းနဲ့ကိုဝင်သွားပါတယ်နော်နောက်တစ်ခါဒဲရဲ့လုပ်ငန်းဆောင်တာအနေနဲ့ကျွန်တော်ချုပ်ပြောချင်ပါတယ်အဲ့ဒါကတော့အသေးကဒဲကြီးရေတစ်နေ့ကို 500cc ခန့်ထုတ်ပေးပါတယ်အဲ့ဒီတဲကြီးကြီးတွေကခုနပြောတဲ့တဲကြီးပြွန်လေးတွေကနေတစ်ဆင့်တဲကြီးလမ်းကြောင်းလေးကိုရောက်လာတယ်ပြီးတော့တဲကြီးအိတ်ထဲမှာကျွန်တော်တို့ယာယီသိမ်းဆဲတူလောင်ထားပါတယ်အဲ့တော့တဲကြီးအိတ်ရဲ့အလုတ်တောင်ကဘာရှိမလဲဆိုလို့ရှင်တဲကြီးရေထဲမှာရှိတဲ့ရေဓာတ်တွေကိုသူကနေပြီးတော့စုပ်ယူပါတယ်အဲ့ဒီခါကျတော့တဲကြီးအိတ်ထဲမှာရှိတဲ့တဲကြီးရေကပိုပြီးတော့ပြစ်လာပါတယ်အဲ့လိုပြစ်လာတဲ့အတွက်ကြောင့်သူကကြောက်ဖြစ်ဖို့အတွက်နည်းနည်းပိုပြီးတော့ tendency ပိုများလာတဲ့ဟုတ်ရှိပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကြောက်ဖြစ်လာတဲ့အခါမှာတဲကြီးကြောက်ဖြစ်လာတဲ့အခါမှာတဲကြီးကြောက်ကူတာမကတဲကြီးအိတ်ကိုပါထုတ်ပြီးတော့ကုသခြင်းဖြစ်ပါတယ်နောက်တဲကြီးကြောက်အမျိုးအစားတွေကြောင့်ကျွန်တော်ချုပ်ပြောခြင်းပါတယ်တဲကြီးကြောက်အမျိုးအစားတွေကတော့အဆီဒက်များတဲ့ကြောက်ပေါ့နော်အဆီဒက်တွေများတဲ့ဖွဲ့စည်းထားတဲ့ကြောက်တွေအဲ့ဒါတွေကို cholesterol stone လို့ခေါ်ပါတယ်သူကများသောအားဖြင့်အရွယ်အစားကြီးပြီးတော့အကြီးအတွက်နည်းပါတယ်နောက်တစ်ခါတော့ bilirubin stone ပေါ့နော် pigment stone ဆိုတဲ့အားတွေကအဲ့ဒီအနှဲ့ရောင်ရှိတဲ့ stone တွေကြောက်ကလေးတွေကတော့အရွယ်အစားအဖြစ်သေးငယ်ပြီးတော့အရေးအတွက်အဖြစ်များပြားလေးရှိပါတယ်။အရေးအတွက်အနေနဲ့ကတော့ကြောက်ကတလုံးနဲ့လည်းဖြစ်ခြင်းဖြစ်နိုင်တယ်။ဒါမှမဟုတ်လို့ရှိရင်အလုံးကြီးရာနဲ့ချီပြီးတော့လည်းဖြစ်နိုင်ပါတယ်။နောက်တစ်ခါကြောက်ရဲ့အရွယ်အစားကြောက်ရဲ့အရွယ်အစားကလည်းတကယ်တော့တဲမုံလေးတွေအရွယ်အစားလောက်ကနေပြီးတော့ဒီအကြီးဆုံးအနေနဲ့ဆိုခေါက်သီးဘောလုံးအရွယ်အစားလောက်အထိကြီးနိုင်ပါတယ်။ဒီကြောက်တွေဘယ်လိုဖြစ်လာလဲဆိုလို့ရှိရင်ဆိုအဓိကကတော့ဒီတဲကြီးရေထဲမှာရှိတဲ့သူရဲ့ပါဝင်မှုပါဝင်ပစ္စည်းအချိုးအစားပေါ့နော် constituent ကပြောင်းလဲသွားလို့ပါအဓိကပါလဲဆိုလို့ရှင်ဒီအဆီဒက်ပေါ့ cholesterol ဓာတ်တွေများလာခြင်းနောက်ပြီးတော့ bile salt လို့ခေါ်တဲ့ပစ္စည်းတွေ lecithin လို့ခေါ်တဲ့ပစ္စည်းတွေနည်းသွားခြင်းအဲ့ဒါဆိုလို့ရှင်ဒီတဲကြီးကြီးကပို့ပြီးတော့ပြစ်လာတယ်ကျွန်တော်တို့ဆိုတော့တဲကြီးကြောက်ဖြစ်ဖို့ tendency များလာတယ်တနည်းအားဖြင့် lithogenic ဖြစ်လာတယ်ပေါ့နော်ဆိုတော့အဲ့ဒီကနေပြီးတော့မှတစ်ဆင့်ကျွန်တော်တို့ဒီတဲကြီးတွေကိုပိုးဝင်ခြင်းပေါ့နော်ဘက်တီးရီးယားတော့လကောင်းဒါမှမဟုတ်လို့ရှင်တန်ကောင်းပေါ့နော် worm infestation ခေါ်တဲ့တန်ကောင်းတွေဝင်လာခဲ့ရင်ဒီဘက်တီးရီးယားအသေးသို့မဟုတ်အရှင်ဒါမှမဟုတ်တန်ကောင်းအပိုင်းစာလေးတွေတန်ဦးလေးတွေက nidus ခေါ်တဲ့ကျွန်တော်တို့
ဝတ်ဆံပေါ့ဝတ်ဆံအနေနဲ့ egg လုပ်ပြီးတော့အဲ့ဒီပုံမှာဒီတဲကြီးရေတွေက sediment လောက်တာပေါ့နော်အနေထိုင်နဲ့ပို့ချတယ်အဲ့ဒီခါကျရင်တော့တဲကြီးကြောက်လေးဖြစ်လာပါတယ်ဒါအပြင်တဲကြီးရေစီးဆင်းမှုအာနှေးကွေးသွားတဲ့အကြောင်းတွေပေါ့နော်တဲကြီးလမ်းကြောင်းကျင်းလို့ပဲဖြစ်ဖြစ်ကျဲလို့ဖြစ်ဖြစ်အကြောင်းမျိုးမျိုးကြောင့်အဲ့လိုတဲကြီးရေစီးဆင်းမှုနှေးကွေးသွားတဲ့ခါကျလို့ရှိရင်လည်းတဲကြီးကြောက်တွေပို့ဖြစ်လာဖို့အတွက် chance များလာပါတယ်အဲ့တော့ဘလိုလူမျိုးတွေမှာတဲကြီးကြောက်ပို့ဖြစ်တတ်တယ်ပေါ့နော်အဲ့ဒါတွေကကျွန်တော်တို့ဆွေးနွေးပါမှာအဲ့တော့ကျွန်တော်တို့ရင်တော့ဒီဒီကလေးတွေစတင်လို့ရှိရင် 5F ပေါ့နော် female fertile fatty 40 or 50 and flatulent dyspepsia ဆိုပြီးတော့ကျွန်တော်တို့သင်ပါတယ်အမျိုးသမီးတွေနော်ဟိုအသက်40 50ဖြစ်လာတယ်ဝါတယ်နောက်ပြီးတော့ပရိသေတာစီတွေသုံးဆွဲရတယ်ကလေးအများကြီးမွေးရတယ်လူလူမျိုးတွေမှာဆိုလို့ရှိရင်ပို့ပြီးဖြစ်နိုင်ပါတယ်ဒါအပြင်တချို့ယောဂရှိတဲ့လူတွေပေါ့စီဂျိုယောဂရှင်တွေနော် blood dyscrasia လို့ခေါ်တဲ့เนาะသွေးယောဂရှိတဲ့လူတွေအထူးသဖြင့်သွေးနေဦးပျက်စီးမှုများတဲ့လူတွေတဲယောဂရှိတဲ့လူတွေမှာဒီတဲကြေကြောက်ကပိုပြီးဖြစ်နိုင်ပါတယ်ထို့နည်း၎င်းမဲ့အဆီအဆိတ်စားတဲ့လူတွေနောက်ပြီးတော့အဆီကြစည်စားတဲ့လူတွေနောက် rapid weight reduction လို့ခေါ်တဲ့အဲကိုယ်လေးချိန်ကိုမြင်မြန်ချတဲ့လူတွေဒီလိုလူမျိုးတွေမှာလည်းပဲတဲကြေကြောက်ဖြစ်နိုင်ခြင်းပိုပြီးတော့များပါတယ်အဲ့တော့ဘလို့တဲကြေကြောက်ဖြစ်ပြီဆိုရင်ဘလို့ရိခံစားရမလဲပေါ့เนาะကျွန်တော်တို့အဲ့ဒါလေးတွေသိဖို့လိုပါတယ်အဲ့ဒါတွေကတော့1 byte เนาะ byte နာတယ်ပေါ့ byte နာတယ်ဆိုတော့1 byte ပေါ် byte နာတယ်အထူးသဖြင့်ညာဘက်နာတယ်ညာဘက်လက်ပြင်ရိုးအောက်ကနာတယ်လက်ပြင်ရိုးနှစ်ခုကြားထဲမှာနာတယ်ရှေ့နဲ့ကြောနဲ့ရင်နဲ့ညှက်ပြီးတော့နာတယ်ဒီလိုတွေလည်းဖြစ်နိုင်ပါတယ်နောက်တစ်ချက်ကပါလဲဆိုလို့ရှိရင်ဒီဆိုင်းနဲ့ဦးနှောင်းချောင်းတွေမှာတစ်ခုခုဖြစ်တတ်တဲ့ဖြစ်တဲ့အခါမှာတွေ့တဲ့ယောဂမျိုးတွေလက္ခဏာမျိုးတွေဖြစ်တဲ့အမအီမတာဖြစ်မယ်အစာမကြေဖြစ်မယ်ရင်ပြည့်ရင်ငယ်ဖြစ်မယ်အော့အမ်းမယ်ဒီလိုလက္ခဏာမျိုးတွေနဲ့လည်းကျွန်တော်တို့တွေ့နိုင်ပါတယ်နောက်တစ်ခါဒီလိုတဲကြီးကြောက်ရှိခြင်းမရှိခြင်းကိုဘယ်လိုမျိုးကျွန်တော်တို့သိနိုင်မလဲပေါ့နော်ဆိုလို့ရှိရင်တယ်လီဗီရှင်းတက်မှာမော Ultrasound Abdomen ရိုက်ကြည့်ခြင်းအဖြစ်တော့လကောင်း CT Abdomen ဆိုတော့ကျွန်တော်တို့အာကွန်ပျူတာတက်မှန်ရိုက်ကြည့်ခြင်းအဖြစ်တော့လကောင်းကြောက်ရှိခြင်းမရှိခြင်းကြောက်ရည်အတွက်ကြောက်ရွယ်အစားနဲ့ကြောက်တီနေရာတို့ကိုကျွန်တော်တို့ကသိရှိနိုင်မှာဖြစ်ပါတယ်အဲ့လိုသိရှိတဲ့အခါကျလို့ရှိရင်ကျွန်တော်တို့ကလိုအပ်တဲ့ခေါစိကူတာမှုခံယူဖို့လိုအပ်ပါတယ်အဲ့ဒီလိုမခံယူခဲ့ဘူးဆိုရင်တော့အလွန်အနေများတဲ့နောက်ဆက်တွဲဆူကျိုးတွေဖြစ်ပေါ်လာနိုင်မှာဖြစ်ပါတယ်အဲ့လိုဖြစ်ပေါ်လာနိုင်တဲ့နောက်ဆက်တွဲဆူကျိုးတွေကတော့တာမန်လက္ခဏာမျိုးဖြစ်တဲ့ biliary colic ဆိုတဲ့နာကျင်တာ1 byte နာကျင်တာတွေဖြစ်နိုင်တယ်ရောင်ရမ်းတာတွေcholecystitis ပေါ့နော် acute cholecystitis ဖြစ်နိုင်တယ်အဲ့ဒီကနေမှပိုဆိုးသွားလို့ပိုးဝင်လာလို့ရှင် pericholecystic abscess ပေါ့နော်ပြည်တွေတဲလာမယ် empyema gallbladder ပြီးအိတ်ကြီးဖြစ်သွားမယ်ပြီးတော့ပိုဆိုးလာလို့ရှင်ဒီတဲကြေအိတ်က gangrene ပေါ့နော်ပုတ်သွားမယ်ပြီးတော့ပေါက်ထွက်သွားမယ် perforation ဆိုတာဖြစ်မယ်အဲ့ဒါဆိုလို့ရှင်ကျွန်တော်တို့ biliary peritonitis လို့ခေါ်တဲ့ပိုးဝင်နေသောအဆိတ်တောင်များပါသောဒီတဲကြေကြီးကဝန်းကောင်းထဲကိုကျတဲ့အတွက်ကြောင့်ဒီဝင်ကောင်းနေရံနေရောင်ရမ်းမယ်အဲ့ဒီကနေပြီးတော့ကျွန်တော်တို့ဒီစိတ်တောက်တွေကိုစုပ်ယူလိုက်လို့သွေးထဲကိုရောက်သွားလို့ရှင်သွေးစိတ်တက်ခြင်းပေါ့ကျွန်တော် septicemia လို့ခေါ်ပါတယ်เนาะဒီလိုယောဂမျိုးတွေဖြစ်နိုင်ပါတယ်ဒါကတော့ acute condition ပေါ့เนาะရုတ်တရက်ဖြစ်နိုင်တဲ့ condition တွေပါနောက်တကယ်လို့တခြားနာတာရှည်ဖြစ်နိုင်တဲ့ဟာတွေအနေနဲ့ဆိုလို့ရှင်လေဒီ chronic cholecystitis ပေါ့เนาะဒီနာတာရှည်တဲကြေးရောင်ရမ်းတာတွေဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှင်ဒီတဲကြေးကြောက်ကြောက်ဥပိတ်ခြင်းပေါ့เนาะ gallstone ileus ဆိုတာမျိုးတွေလည်းဖြစ်နိုင်ပါတယ်နောက်တစ်ခုကဒီကျွန်တော်စီမှာတော်တော်များများတွေ့ရတဲ့တဲကြီးကြောက်နဲ့တွဲပြီးတွေ့ရတဲ့ဟာဒီကြောက်ကလေးတွေငယ်တဲ့ကြောက်တွေပေါ့နော်သူက migrate ဖြစ်သွားတယ် migrate ဖြစ်သွားတယ်ဆိုတော့ဒီတဲကြီးပြွန်ကနေပြီးတော့တဆင့်အာတဲကြီးလမ်းကြောင်းတွေကိုပိတ်သွားတယ်ပြီးတော့မုတ်ချိုအိတ်လမ်းကြောင်းတွေကိုပိတ်သွားတယ်အဲ့ဒီခါမှာဆိုလို့ရှင်မုတ်ချိုအိတ်ရောင်ရမ်းခြင်းဆိုတော့ acute pancreatitis ဆိုတာကိုဖြစ်စေပါတယ်နောက်တစ်ခုကတော့အရန်အရေးကြီးတယ်သို့တော်လည်းတိတ်မဖြစ်တော့လည်းယောဂအနေများတဲ့အခြေအနေတစ်ခုရှိပါသေးတယ်ဒါကပါလဲဆိုလို့ရှိရင် carcinoma of the gallbladder ပေါ့နော်တဲကြေအိတ်ကင်ဆာတဲကြေကြီးကင်ဆာဖြစ်တဲ့အထိပြောင်းလဲသွားနိုင်ပါတယ်တဲကြေကြီးကင်ဆာဆိုမယ်လူတွေအရင်ကြောက်သွားဖို့တော့လည်းမလိုဘူးဘာကြောင့်လဲဆိုတော့သူ့ရဲ့ incidence ပေါ့နော်ဖြစ်နိုင်ခြေကတော်လေးနေပါပါတယ်ဆိုတော့ဘယ်လောက်လဲဆိုတော့3 in 100,000 ပေါ့နော်လူတစ်သိန်းမှာ3ယောက်လောက်ပဲဖြစ်နိုင်တယ်သို့တော်လည်းပဲဒါကိုပေါ့နေလို့တော့မရဘူးဘာကြောင့်လဲဆိုတော့ဒီယောဂါကိုပျောက်ကင်းအောင်ခွဲစိတ်ကုသနိုင်တဲ့ရာဂိုင်းနှုန်းသည်15ရာဂိုင်းနှုန်းကနေပြီးတော့50ရာဂိုင်းနှုန်းเนาะတိကျပြောရင်48ရာဂိုင်းနှုန်းဒီဘလောက်ပဲရှိနိုင်ပါတယ်အဲ့လိုခွဲစိတ်ကုသသည့်တိုင်အောင်ကျွန်တော်တို့ကဒီအသက်ရှင်သန်နိုင်တဲ့နှုန်းပေါ့เนาะ5 year survival rate
5 နှစ်ထိရှင်သန်နိုင်တဲ့နှုန်းသည် less than 5% 500ကိုင်နှုန်းအောက်မှာပဲရှိပါတယ်အဲဒါကြောင့်ဒီယောဂါဆိုလို့ရှိရင်ကျွန်တော်တို့အလေးဂယူပြုရမယ်ယောဂါတစ်ခုဖြစ်ပါတယ်အဲ့တော့ကုသမှုအနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ကအဓိကကုသမှုတော့ main stay of treatment ကတော့ခွဲစိတ်ကုသမှုပါပဲအဲ့တော့ခွဲစိတ်ကုသတဲ့အခါမှာကျွန်တော်တို့ကနည်းလမ်းနှမျိုးရှိပါတယ်ဒီ laparoscopic cholecystectomy ခေါ်တဲ့ကိုတွင်းကြည့်မှန်ပြောင်းတဲ့ခွဲစိတ်ကုသမှုဖြစ်ပါတယ်အဲ့လိုခွဲစိတ်ကုသမှုကတော့ကျွန်တော်တို့တကဘာလုံးကလက်ခံထားတဲ့ gold standard ပေါ့နော်စံနှုန်းကုသမှုဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဒီမှန်ပြောင်းတဲ့ခွဲစိတ်ကုသမှုတွေကအာတစ်ချက်ကဒဏ်ရာနာတရနည်းတယ်အဲ့ဒီအတွက်ကြောင့်နာကျင်မှုနေပါတယ်နာကျင်မှုနေပါတဲ့အတွက်ကြောင့်ကျွန်တော်တို့ဆေးရုံတက်ရက်တွေလည်းတူတယ်နလန်ထားရက်တွေလည်းမြန်တယ်ပြီးတော့အလုတ်ခွင်ကိုလည်းအမြန်ပြန်ပြီးတော့ကျွန်တော်တို့ဆင်းနိုင်တဲ့အတွက်ကြောင့်ဒါ gold standard အနေနဲ့လက်ခံထားပါတယ်အဲကျွန်တော်ပြောရမယ်ဆိုလို့ရှိရင်တော့ဒီလိုခွဲစိတ်ကုသမှုမျိုးကိုကျွန်တော်တို့ဒီအရက်ထဲမှာခေါ်တော့လေဆာနဲ့ခွဲကြတယ်လို့ပြောတယ်တကယ်တော့မဟုတ်ပါဘူးဒါမှန်ပြောင်းနဲ့ခွဲတာပါเนาะနောက်တစ်ခုကတော့တချို့သောလူတွေမှာတော့ကျွန်တော်တို့ကအဲတမယိုးကြခွဲစိတ်မှုနဲ့ခွဲစိတ်ကုသပေးရတာရှိပါတယ်ဘလူလူမျိုးတွေလည်းဆိုလို့ရှိရင်အဓိကအပြင်တော့ဒီသဲကြီးကြောက်ကြောက်နောက်ဆက်တွဲဆိုးကျိုးတွေဖြစ်လာတဲ့အချိန်ကြာမှခွဲစိတ်ကုသမှုခံယူတဲ့လူတွေတချို့လူတွေကြတော့သဲကြီးကြောက်အပြင်သဲကြီးလမ်းကြောင်းကြောက်မှာပါသဲကြီးလမ်းကြောင်းမှာပါကြောက်ရှိနေတဲ့လူတွေเนาะဒီလိုတွဲပြီးရှိနေတဲ့လူတွေဆိုရင်တော့ကျွန်တော်တို့ကတမယိုးကြနီးနဲ့ခွဲစိတ်ကုသမှုခံယူဖို့လိုအပ်ပါတယ်အဲ့တော့ကဲဘယ်ချိန်ကြာရင်ခွဲကြမလဲပေါ့เนาะကျွန်တော်တို့ timing of surgery ကိုစဉ်းစားတဲ့အခါမှာဒီသဲကြီးကြောက်ကြောက်เนาะဒီယောဂလက္ခဏာတွေပြပြီဆိုတဲ့အချိန်မှာကျွန်တော်တို့ကခွဲစိတ်ကုသမှုခံယူဖို့လိုအပ်ပါတယ်အဲ့တော့ဘာကြောင့်လဲဆိုလို့ရှင်ဒီလိုမျိုးခွဲစိတ်ကုသမှသာကျွန်တော်တို့အန္တရာယ်ရှိနိုင်တဲ့နောက်ဆက်တွဲဆိုးကျိုးတွေကိုရှောင်ရှားနိုင်မှာဖြစ်ပါတယ်သို့တော်လည်းပဲလက္ခဏာမပြတော့လည်းပဲတချို့တွေကတော့လက္ခဏာတွေပြတယ်ဒါပေမဲ့တချို့တွေကလက္ခဏာမပြလက္ခဏာမပြတော့လည်းပဲခွဲစိတ်ကုသမှုခံယူဖို့လိုအပ်တဲ့လူတွေလည်းရှိပါတယ်เนาะအဲ့ဒါတွေကတော့ကျွန်တော်တို့ဒီစီဂျိုယောဂလက္ခဏာဝေဒနာတွေနေเนาะနောက်တစ်ခါကိုတွင်းဂလီစာအစာထိုးကုသမှုခံယူမယ်เนาะ organ transplant လုပ်မယ်လူတွေနောက်တစ်ခါခလေးပေါ့ခလေးမှာဖြစ်တတ်တဲ့ဒီကြောက်တွေအဲ့ဒါတွေဆိုလို့ရှိရင်เนาะခွဲစိတ်ကုသမှုအဲလက္ခဏာမပြတော့လဲခွဲစိတ်ကုသမှုခံယူဖို့လိုအပ်ပါတယ်ထို့နည်း၎င်းမယ်ကျွန်တော်တို့ဒီတဲကြီးအိတ်ကင်ဆာဖြစ်များနိုင်တဲ့ဖြစ်နိုင်တဲ့လူတွေဆိုရင်လည်းလက္ခဏာမပြပေမဲ့ခွဲစိတ်ကုသမှုခံယူဖို့လိုအပ်ပါတယ်။ဘလူလူမျိုးတွေလည်းဆိုလို့ရှိရင်ကျွန်တော်တို့ porcelain gallbladder ဆိုတဲ့ဒီတဲကြီးအိတ်ကြီးကကြောက်ကဲ့သို့ဖြစ်နေတဲ့ဟာမျိုးတွေနောက်ပြီးတော့ gallbladder polyp ဆိုတဲ့အသဘိုတွေတွဲပြီးရှိနေတဲ့လူမျိုးတွေနောက်တစ်ခါဒီတဲကြီးအိတ်ကင်ဆာအဖြစ်များတတ်တဲ့အဲဒေသမှာရှိနေထိုင်တဲ့လူတွေအထူးသဖြင့်အဲဂျပန်တို့ချီလီတို့ Northern India ပေါ့နော်အိန္ဒိယနိုင်ငံမြောက်ပိုင်းမှာရှိတဲ့လူတွေဒီလူမျိုးဆိုလို့ရှိရင်တော့ကျွန်တော်တို့လက္ခဏာမပြတော့လဲပဲခွဲစိတ်ကုသမှုခံယူဖို့လိုအပ်ပါတယ်နောက်တချို့သောလူတွေပေါ့เนาะကျွန်တော်တို့ဒီအလုတ်ကိုင်းနဲ့ပတ်သက်လို့အထူးသဖြင့်ဒီသင်္ဘောသားတို့ပါလို့တခုခုဖြစ်လာတဲ့အခါကျရင်ရုပ်တရက်ခွဲစိတ်ကုသမှုခံယူလို့မဖြစ်နိုင်တဲ့လူတွေဆိုလို့ရှိရင်เนาะလက္ခဏာမပြတော့လဲပဲကျွန်တော်တို့ခွဲစိတ်ကုသမှုခံယူဖို့လိုအပ်ပါတယ်အဲ့တော့ဟိုလူတွေအများဆုံးမေးမိနေကြတယ်ကျွန်တော်တို့ဆေးတောက်လို့မရဘူးလားပေါ့เนาะအဲ့တော့ဟို medical treatment medical treatment အနေနဲ့ကတော့ရှိပါတယ်เนาะအဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့ isotiocyclic acid လို့ခေါ်တဲ့ကြောက်ပျော်ဆေးပေါ့လေကြောက်ပျော်ဆေးလို့ခေါ်ရတာသို့တော့ဒီဆေးကတစ်ချက်ကတော့အချိန်ကြာမြင့်စွာပေါ့เนาะနှစ်နဲ့ချီပြီးတော့တောက်သုံးရတာရှိတယ်နောက်ချက်ကဒီဆေးဒီကြောက်ကိုပျော်သွားခြင်းထက်ထက်ကြီးမလာအောင်ထိန်းထားနိုင်ုံလောက်ပဲကျွန်တော်တို့သုံးလို့ရပါတယ်နောက်တစ်ချက်ကဘာလဲဆိုတော့ဒီဆေးဒီအဆီကိုအခြေခံတဲ့cholesterol stone เนาะ cholesterol stone နေမှာဒါပုံမှုပြီးတော့ထိရောက်တဲ့သဘောရှိပါတယ်အဲ့တော့ကျွန်တော်တို့ဗမာနိုင်ငံမှာအဖြစ်များတာကတော့ pigment stone ပေါ့เนาะ pigment stone ဆိုတာခုနဘီလီရူဘင်ကြောင့်ဖြစ်တဲ့ကျွန်တော်အနက်ရောင်ကြောက်ကလေးတွေပူပြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီဆေးနဲ့ကုသခြင်းကတော့ထိရောက်မှုအားနည်းပါတယ်အဲ့တော့ဆေးနဲ့ထိရောက်တာကုသတာမရနိုင်ဘူးလားမလိုအပ်ဘူးလားเนาะတချို့လူတွေမှာတော့လိုအပ်ပါတယ်လူလူတွေလည်းဆိုလို့ရှိရင်ကျွန်တော်တို့ခွဲစိတ်ကုသမှုကိုခံယူဖို့မတင့်တော်တဲ့လူတွေမီးစည်းပေးဖို့ခံယူဖို့မခံနိုင်တဲ့လူတွေဥပမာအဖြစ်နှလုံးအဆုတ်စသဖြင့်အလွန်အားနည်းတဲ့လူတွေအသက်အရွယ်ကျွန်တော်ကြီးရင်တဲ့လူတွေမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဆေးကိုအသုံးပြုနိုင်ပါတယ်နောက်ဆုံးအနေနဲ့ကတော့လူနာတွေအမေးများတဲ့မိခွန်းလေးတွေပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်ဖြေချပေးခြင်းပါတယ်အဓိကကတော့ခွဲရမှာကြောက်တာနော်အဲ့တော့ဟို
herbal medicine လေးတွေပေါ့နော်ပန်းသီးစားလို့မရဘူးလားပန်းသီးရေဖြော်ရေတောက်လို့မရဘူးလားပြီးတော့မှတခါတန်လွင်စီတောက်လို့မရဘူးလားစသဖြင့်မေးကြတာရှိပါတယ်အဲ့တော့အဖြေကတော့ရှင်းပါတယ်မရပါဘူးနော်အဲ့ဒါတွေကဘလို့မှပျောက်စရာအကြောင်းမရှိပါဘူးနောက်တစ်ခါဆေးတောက်လို့မရဘူးလားပေါ့ဒါခုနကကျွန်တော်ရှင်းပြပြီးသားပါပြီဆေးတောက်လို့ရတဲ့ဆေးကထိရောက်မှုကတော့အားနေပါတယ်အဲ့တော့ခွဲစိတ်ကုသမှုကသာပို့ပြီးတော့ထိရောက်ပါတယ်နောက်တစ်ချို့ကတော့လည်းပြောကြတာရှိသေးတယ်ပေါ့နော်ဒီကျွန်တော်ကတော့ကြောက်ကတော့တလုံးနဲ့ရှိတာမခွဲလို့ဖြစ်ပါမလားခွဲလို့ဖြစ်ပါမလားအဲကျွန်တော်ကြောက်ကလေးကတော့သေးတယ်ကျွန်မကြောက်ကလေးကတော့သေးတယ်ဒီလိုမျိုးပြောတာရှိတယ်အဲ့တော့ဒီအစီအိုအခြေခံတဲ့ကြောက်တည်းကများသောအားဖြင့်တလုံးနဲ့ဖြစ်တယ်ဒါမှမဟုတ်နဲတယ်ဒါပေမဲ့အရွယ်စားကြီးတယ်ခုနပြောတဲ့ဒီ pigment stone လေးတွေပေါ့နော်အနှဲအောင်ကြောက်ကလေးတွေကတော့အရွယ်စားအားဖြင့်သေးငယ်တယ်သို့တော်များတယ်ဘလို့ပဲဖြစ်ဖြစ်ကြီးစီဖြစ်စီငယ်စီဖြစ်စီသူ့ရဲ့အန္တရာယ်နဲ့သူရှိပါတယ်အဲ့တော့ကြီးတဲ့ကြောက်တည်းကဆိုလို့ရှိရင်တော့တဲကြီးပြုံနေပိတ်တယ်ပြီးတယ်ဒါတွေဖြစ်နိုင်တယ်နောက်ပြီးတော့တဲကြီးလမ်းကြောင်းတဲကြီးအိတ်နယံတွေကိုသူကဟိုပုတ်တိုက်တဲ့เนาะ irritation ဖြစ်နိုင်တယ်အဲဆိုးကျိုးတွေရှိနိုင်ပါတယ်ထို့အတူပဲတဲကြီးအိတ်တဲကြီးလမ်းကြောက်အသေးလေးတွေ ਆ ဆိုလို့ရှိရင်လဲသူ migration ဖြစ်နိုင်တယ်ဆိုလိုတာတဲကြီးပြုံနေကိုကြာသွားနိုင်တယ်ပြီးတော့အဲခဏခဏကျွန်တော်တို့တွေ့နေကြဖြစ်တဲ့ acute pancreatitis ဆိုရဲမုတ်ချိုအိတ်ပြုံကိုပိတ်ပြီးတော့မုတ်ချိုရောင်တဲ့နောက်ဆက်တွဲဆူဂျူတွေဖြစ်နိုင်ပါတယ်အဲ့ဒီအတွက်ကြောင့်ကြောက်သေးသည်ဖြစ်စေကြီးသည်ဖြစ်စေနည်းသည်ဖြစ်စေအများသည်ဖြစ်စေကုသမှုခံယူဖို့လိုအပ်ပါတယ်အဲ့နောက်တစ်ခုကတော့နောက်ဆုံးတစ်ခုကတော့ပေါ့လေနော်သူကတကယ်လို့တဲကြီးအိတ်ကိုတဲကြီးကြောက်ကိုကြီးပဲထုတ်လို့မရဘူးလားပေါ့တဲကြီးအိတ်ကိုရောဘာဖြစ်လို့ထုတ်ပြစ်တာလဲပေါ့ဟုတ်ကဲ့ကျွန်တော်တို့ကဘာကြောင့်လဲဆိုတော့တဲကြီးအိတ်ကိုထုတ်ရတဲ့အကြောင်းရင်းဒီတဲကြီးကြောက်ရှိခြင်းအပြင်တဲကြီးကြောက်ထပ်မံဖြစ်ပွားနိုင်တဲ့အဲနေရာဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ကတဲကြီးအိတ်ကိုပါတခါရဲထုတ်ပြီးတော့ကုသအခြင်းဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်စီဖမ် caring for well being